နှစ်ပြည်သွားတော်ယောက်ျားနဲ့ငရဲပြည်လာတော်မိန်းမပကိုးယိုမာဤအရှိဘတ်တောင်ချေနှင့်မနီးမဝေး၌တာယာကုန်းဆိုသောယွာလေးတယောသည်ရှိနေသည်ယွာဤအနောက်ဘက်တောင်ကုန်းလေးပေါ်တွင်စေဒီလေးတစုရှိ၏သူစေဒီလေးကိုယောသူယောသားတို့ဤစုပေါင်းအားနှင့်တည်ထားကိုကွယ်ခဲ့ကြခြင်းဖြစ်သည်သူစေဒီကလေးရှိနေသည့်ဖြစ်တောတောင်ပေါ်တွင်ထင်းဝါများခုတ်ရန်လာကြသူများဖူးမြော့ကတော်နိုင်ကြသည်ကားယထာပေါ်မှလမ်းမြော့ကြည့်၍လဲကြီးညိုတရာပွားနိုင်သည်စေဒီကလေးသည်ရှိနေ၍ယောသားများအတွက်ကုသိုလ်တရားပွားများနိုင်မှုကြောင့်ဝမ်းမြောက်ကုန်ယူမိကြသည်လာကြဟေးငါတို့စေဒီလေးစီသွားပြီးတန့်ရှင်ရေလောက်ပြီးကုသိုလ်ကောင်းမှုပြုကြရအောင်အေးကောင်းတယ်ဟေးကဲလူစုလိုက်ကြရအောင်လူစုံရင်တောင်ပေါ်တက်ကြမယ်ဟေးယောသူယောသားများမှာဒါပေါက်သူပေါက်ပြာတပြက်စီရေပုံထုံတို့ကိုယူဆောင်ကတပြောတပားတောင်ပေါ်တက်ခဲ့ကြသည်ထိုဖျားစီသည်အနည်းနာ၌ဒီရင်သုံးမိယဟန်ကမရှိပေယောအမသာနှစ်ဆင့်တကြံရက်အသွင်း၌ကုသိုလ်ယူလိုကြသူတို့ကတက်ရှင်ပေးကြရခြင်းဖြစ်သည်ဖျားတို့ရောက်လျင်ဖျားကုန်းတော်ပေါ်ရှိခြုံတော်များကိုခုတ်ထွင်ရှင်းလင်းကြသည်စေဒီပက်လက်ရှိမြက်များကိုရှင်းကြသည်အနီးပက်လက်ရှိမြည်တက်နေတော်ဒီပင်တကိုင်းများကိုတက်ရွတ်ခြိုင်ပေးကြသည်တချို့ကစေဒီကလေးတွင်တက်နေတော်ရေညှိများကိုပုတ်တိုက်တက်ရှင်း၏ထုံးကိုရေဖြော်ကထုံးတင်ကန်းကက်လှပေးကြ၏နှစ်စင်တကြံကာလရောက်တိုင်းအစဉ်အလာဖြင့်ယွာသားများစုပေါင်းအားနှင့်ရှင်းလင်းပေးခဲ့ကြ၍သူစေဒီကလေးမှာအမြဲတမ်းပင်ထုံဖွေးဖွေးနဲ့တက်ပဲ့နေတော်သည်လေတိုက်ခက်တိုင်းညီတံပေးနေတော်စီလက်ခက်တန့်တို့ကလည်းနဝင်ချိုလှပေသည်တညာနေတွင်တော်ထဲမှပြန်လာကြတော်လူတစုကတပြေခက်များချိုးယူလာကြကဖျား၌ကက်လှရန်စေဒီဒီသားရကုန်းတော်ပေါ်တက်လာကြသည်ဟာဖျားစီတီလေးရဲ့အောက်ခြေလှန်ကူပေါက်ထဲမှာယဟန်တပါးတည်ရင်တုံးနေပါလားအေးဟုတ်တယ်ကွာဘယ်ကကြွလာပြီးတည်ရင်တုံးနေတာပါလဲထိုယဟန်သည်ဖျားအောက်ခြေလှန်ပေါက်ကျဉ်ကျဉ်လေးထဲတွင်တည်ရင်တုံး၍တရားအားထုတ်နေခြင်းဖြစ်သည်ဒီယဟန်ဟာလှန်ပေါက်ကျဉ်ကျဉ်လေးထဲမှာတရားကြည့်ကြံအားထုတ်နေတာပဲဖြစ်မယ်ဟုတ်မဲ့ကွာလှန်ပေါက်ကကျဉ်လာတော့ကျဉ်ဆက်တဲ့အချိန်မှာလဲအတော်ဒုက္ခတွေးလိမ့်မယ်ယွာသားတို့လည်းထိုယဟန်အနည်းတို့လာကြကဝုတ်ပြုတ်ပြီးမေးလျှောက်ခဲ့ကြ၏အရှင်ဖုရားဘယ်အရက်ကနေဒီစေဒီရှိရကိုရောက်လာပြီးဒီရင်သုံးနေတာပါလဲဖုရားကျုပ်တို့ကတရားအားထုတ်ဖို့တိတ်ဆိတ်ငြိမ်တက်တဲ့အရက်မို့အခုလို့ရောက်လာခဲ့ခြင်းဖြစ်တဲ့တကားတို့ဒီစေဒီကလေးမှလူသူမရှိတာနဲ့ဆိတ်ငြိမ်တဲ့နေရာဖြစ်လို့ကျုံမိခိုပြီးတရားကြည့်ကြံနေခဲ့တာပါတကားတို့အရှင်ဖုရားဟာဒီစေဒီကလေးမှအမြဲတည်ရင်သုံးနေမှာပါလားဖုရားဟုတ်ပါတယ်တောင်ချီရွာတွေဘက်စွာအလုံးငါကြွားရတာလဲအဆင်ပြေတယ်တကားအမြဲတည်ရင်သုံးနေထိုင်ဖို့စိတ်ကူးထားပါတယ်ကောင်းလှပါပြီဖုရားယောသားများလည်းဖုရားတို့တပြေခက်များကက်လှပြီးယဟန်ကိုလည်းဝှက်ချ၍ယောသားပြန်လာခဲ့ကြလေသည်ရဲ့အတန်ကြလျင်ယောသားများမှလဲများဖြစ်ဖျားစေသည့်ရှိရတို့ရောက်လာကြသည်လဲများပေါ်မှတိုင်များပြည့်များတဲငဲ့များထန်းကစေသည့်ကလေးရှိရတက်လာကြသည်ကဲအချိန်မလေးခင်တွတ်တွတ်လေးလှုပ်လိုက်ကြစို့သူတို့အားလုံးတက်ညိလက်ညိဖြင့်စေသည့်ကလေးနှင့်မနီးမဝေးကုန်းကလေးကိုမြေညှိရှင်းလင်းလိုက်ကြ၏ဒီနောက်တိုင်တွင်သူမြေဆိုင်ကအဆောက်အအုံလေးတစ်ခုကိုဝိုင်းဝန်းဆောက်လှုပ်ကြလေသည်ရင်တိုက်အားတိုက်ဝိုင်းဝန်းဆောက်လုပ်ကြရာညနေဆောင်အချိန်တွင်ပြည်စည်းသွားတော်၏ကဲဒါဆိုတို့ယဟန်ကြီးအတွက်ဒီရင်သုံးနေထိုင်ဖို့အဆင်ပြေလောက်ပါပြီထို့နောက်ယဟန်ကြီးအားလျှောက်ထားရန်ထွက်လာခဲ့ကြသည်ယဟန်ကြီးရှေ့ရောက်တော်အခါအရှင်ဖုရားစေဒီလှန်ကောင်းပေါက်ကျဉ်ကျဉ်လေးထဲမှဒီရင်သုံးနေတာတွေ့ရလို့အရှင်ဖုရားအတွက်အဆင်ပြေအောင်စီစဉ်ထားပါတယ်ဖုရားတပြည့်တော်တို့ယွာသူယွာသားများစုပေါင်းပြီးအရှင်ဖုရားတည်ရင်သုံးနိုင်ရန်ကြောင်းကလေးတစ်ဆောင်ဆောက်လုပ်ပေးကြရပါဖုရားနောက်ရက်ကြမှပဲယွာသူယွာသားတွေအားလုံးလာပြီးအရှင်ဖုရားအားကြောင်းအဖြစ်လူသန်းပေးကြမှပါဖုရားကောင်းတဲ့အလုပ်ကောင်းမြတ်တဲ့အလှူကိုတကားတို့လှုပ်ဆောင်ခဲ့ကြရပဲအေးကွယ်ဒါရုဒါရုဒါရုဘတကားတို့ရဲ့နောက်တနေ့နဲ့နဲ့၌ယွာသူယွာသားများမှစွန်ကြိုက်များပါယူလာ၍ထိုယဟန်အားတော်ရဆောက်တည်တည်ရင်သုံးနိုင်ရန်တော်ရအကြောင်းအဖြစ်လူသန်းပေးခဲ့ကြ၏
ထိုယဟန်ကြီးမှလည်းကြောင်းလှူတော်အလှသာနာနှင့်ပတ်သက်၍အနုမောဒနာတရားချီးမြှင့်ဟောကြားပေးလေသည်တကားတကားမတို့ကျောင်းအလှူနဲ့ပတ်သက်ပြီးအလှူအတန်းပြုလုပ်ခြင်းရဲ့အကျိုးတွေကိုဆရာတော်ဟောကြားရမှဒင်ကန်၊စွန်း၊ကျောင်း၊ဆေးဆိုတဲ့ပစ္စည်းလေးပါးဟာယဟန်တို့ရဲ့မိယာဖြစ်ပေတယ်။ထို၄ပါးတွင်ကျောင်းဟူသောမိယာမှအခြားမိယာတို့လိုလှူဒန်းခြင်းမလွယ်ကူပါပစ္စည်းဥစ္စာများစွာအကုန်ကြားခံပြီးလူကိုယ်တိုင်ဆင်းရဲဒုက္ခခံကလူတန်းရတော်အလှဖြစ်တယ်။ဒါကြောင့်ကျောင်းလူချင်းဟာအလုံးစုံသောအလှကိုလှသည်ဖြစ်ပေတယ်။ဒါအပြင်ကျောင်းလူချင်းဟာအပူအအေးလေးနေဘူးမိုးရွာမိုးဝေကင်းတန်းဒါရဲစသည့်တို့ကြောင့်ဖြစ်သောဆင်းရဲဒုက္ခကိုတားဆီးသည့်ဖြင့်ဓမ္မလွန်၌ကျောင်းလူတကားတို့သည်ချမ်းသာဒုက္ခကိုရသက်ပါတယ်။နေပြည်၌တော်ကကင်းဝေးစွာခံစားနိုင်ကြပါတယ်အသက်ရှိမဲ့အစင်းလှမဲ့ချမ်းသာကြီးမဲ့အင်အားကြီးမဲ့ဉာဏ်ပညာကြီးမားမဲ့နှဲ့ရွဒုက္ခတိတို့လာရမဲ့နိဗ္ဗာန်ကိုမျက်မှောက်ပြုရတဲ့အကျိုးတရားတွေရနိုင်ကြမှာဖြစ်ပါတဲ့သူတော်ကောင်းတို့ကဲကဲတကားတကားမတို့ကြောင်းလှတဲ့အကျိုးတရားနဲ့ပတ်သက်တဲ့ဝတ္ထုတာတကားတစ်ခုကိုဆက်ပြီးဟောကြားပေးလို့ပါတယ်မြတ်စွာဘုရားရှင်လက်ထက်ဗာရဏသီပြည်မှာတဒတရားနဲ့ပြည့်စုံတဲ့နန္ဒီယဆိုတဲ့အမျိုးသားတစ်ယောက်ရှိတယ်။သူဟာမိဘတို့ကိုယိုသေးစွာပြုစုစောင့်ရှောက်ဆောင်ရွက်တယ်။ယဟန်တန်ကကိုလည်းယိုသေးစီကသူဖြစ်တယ်။နန္ဒီယအယွယ်ရောက်လာတော့မိခင်ဖြစ်သူကတားဖြစ်သူကိုအိမ်ချစ်အိမ်ကအမျိုးသမီးနဲ့ထိမ်းမြားပေးခြင်းနဲ့ตาเยไอ้ชิ่งอ่ะเยวดีเลโกอเมชวยมาตอจินเนอเมสันนาก็တော့ตาตู้โกละทัดเสจินเนผิ่แม่ไม่ทินมาบูอเมเยตูก็ปาหลู่อะแตมะแลไม่ลอกตะดาตะยาก็แลเวละเวมีขึ้นผิดตู้ก็เล่มมาปาแนตู่หมดอะตินอะเจ็ดไม่ไตตวนดอกบูเยวดีโกเบตู้ตู้ไตไตข่อบีตวนตินซ้องมาเดอเมตาก็ตู้เนไสตู่โกดูผิ่แม่เม็งกะเลโกเบไสวินซามากั่วดาโซตะมี้บลูณีทายแมโซราเปาะปะบ่ดาจาသူစိတ်ဝင်စားလာအောင်သမီးကလည်းသူလောက်တဲ့အလုပ်တွေကိုကူညီလောက်ကင်ပေးဖို့ကွယ်ဟုတ်ကဲ့သမီးဘလို့လောက်ရမယ်ဆိုတာပြောပါအမေသမီးအမေတို့အိမ်လာပြီးပထမယဟန်တန်ငါတို့ထိုင်စရာအတွက်နေရာထိုင်ရင်းတို့ကိုခင်းကျင်းပါဒုတိယတပိတ်တင်စရာတပိတ်ခြေတို့ကိုအသင့်ထားပါယဟန်တို့ရောက်ရင်တပိတ်ကိုလှမ်းယူပြီးထိုင်စေ၍ရေစစ်နဲ့ရေကိုဆေးရွက်ပေးလော့ဆုံးဖုံးပြီးလင်တပိတ်တို့ကိုဆေးလော့ထို့သို့နေစဉ်ပြုတ်လောက်ရင်အမေသားကသမီးကိုနှစ်သက်ချစ်ခင်လာပါလိမ့်မယ်ရေဝတီမှာစိတ်ထဲကမပမလောက်ချင်တော့လဲနန်ဒီယာနှစ်လက်ထက်ရမိအေးမို့ခေါင်းညှိုက်သဘောတူလိုက်ရတော့ဤဟုတ်ကဲ့စိတ်ချပါအမေသမီးလောက်ပါမယ်ဤတို့ဖြစ်နောက်တနေ့တွင်ရေဝတီမှာနန်ဒီယာအိမ်တို့ဝတ်ကောင်းစားလာနှင့်ရောက်လာဤနန္ဒီယကအိမ်ကိုရောက်လာတဲ့ယေဝတီကိုတွေ့တော်အခါအဘယ်ကိစ္စများရှိလို့လဲယေဝတီယဟန်တန်ငါတွေကိုအလုတ်ကျွေးပြုခြင်းလိုပါမောင်ကြီးမင်းပါရမင်းအေးစေးနေပါယေဝတီရဲ့ကျုပ်အလုတ်ကိုလာမနှောက်ရှက်ပါနဲ့ထိုအခါနန္ဒီယဤမိခင်ကအိမ်ခန်းထဲမှထွက်လာပြီးပြော၏အိုးသားရဲ့ယေဝတီလေးကသားရဲ့လှူဒါနကိုပါရမီဖြည့်ခြင်းလိုလာတာပဲကွယ်သူဝိုင်းကူခြင်းနာလောက်ခွင့်ပေးလိုက်ပါအင်းလေတကယ်စိတ်ပါရင်လုံနိုင်ပါကောင်းတာလောက်တာပဲကျွန်တော်မသားပါဘူးတို့နဲ့ယဟန်တန်ကများကြွားလာတော့ခါရေဝတီကနန္ဒီယာဤမိခင်တင်ပေးထားသည့်အတိုင်းတခုချင်းဆောင်ရွက်လေသည်ယဟန်တန်ကတို့ကိုနေရာထိုင်ခင်းပေးခြင်းယဟန်တို့လက်ထဲမှတပိတ်ကိုလှမ်းယူပြီးတပိတ်ခြေပေါ်တင်ခြင်းရေစစ်နှင့်စစ်ထားသောရေကိုကဲလှူခြင်းယဟန်တန်ကများစွမ်းဖုံးပေးနေတော့ခါတွင်ဘေးတွင်ထိုင်၍ရက်ခတ်ပေးခြင်းလိုအပ်သည့်များကိုဆောင်ရွက်ပေးခြင်းပြီးတော့တော့ခါတပိတ်များကိုစေကြောပေးချင်းများကိုတည်ငြိမ်စွာလောက်ကင်ပေးလေသည်ဤသို့နေစဉ်ဝတ်တရားမပြတ်ပြုမှုဆောင်ရွက်လေသဖြင့်နန္ဒီယလည်းရေဝတီအပေါ်အရင်လိုစိန်ကားစွာမဆက်ဆန့်တော့ပဲခင်မင်ရင်းနှီးစွာပြောဆိုနေထိုင်ခဲ့တော့ဤကာလအတန်ကြာတော့မိခင်ဖြစ်သူကတားဖြစ်သူကိုပြောလာခဲ့ပြန်ဤချစ်သားရေဝတီဟာဆိုဆုံးမစကားနားထောင်လာပါပြီရေဝတီလည်းဒိမ့်မရင်ကြီးလာပါပြီတားသူ့ကိုလက်ထပ်ပါတားရဲ့ဟုတ်ကဲ့ကောင်းပါပြီအမင်းတားအမေစံဒါအတိုင်းဖြစ်စေရပါမယ်။ตาဖြစ်သူနန္ဒီယကလိုလားစွာပင်သဘောတူလိုက်သဖြင့်မိခင်ဖြစ်သူမှဝန္တအားရဖြစ်ကထိမ်းမြားမင်္ဂလာပွဲကြီးကိုချစ်ချိတ်တဲတဲကျင်းပပေးခဲ့လေတော့၏။မိခင်ဖြစ်သူစိတ်ချမ်းသာအောင်လက်ထပ်ခဲ့တော်ညာနန္ဒီယမှရေဝတီကိုမယုံရဲသေးပေ
คุณเนี่ยง่าใจกูไล่เลี้ยนี่บีแม่น่าใจยิ่งเผาเช่นเผาละมาง่าจูเต็นต์ดีไปทามาบ้าไปเลยโอ้ยวดียังแต่งงานยานเนี่ยงามีเขียนตัวกูเล่าจุยผิวสุลีเต็นดีอีไอมาจ้าชีสวาเนียไปเลยมีงาพี่อะไรสักอากูมาไม่เลี้ยมาป้อซาบาสีเน่เขาแกใช้ชาบามังยีเยวดีมาเป็นกูอาพี่แต่ราตยามาชิดอเลยนันทียากูชิมยันโนราจาวนันทียาพี่อดีตายจูซาลูกกันแค่ลีดีมีเขียนจีกวยหล่นตัวเรียกข้ามารอแต่ไอ้หลงกูเอาโชคซีแมนแค่ยาลีดีนันทียามาเลยมีบาปยามาชิดอเลยไอ้นายอาจีอาแกพี่ลากายังแต่งกามยาอาลูอาแต่มาเปียพิวลีดีอาทิตย์เจนทุกข์ยาวในตัวมีนามาเจนตัวมีขยี้ตัวสาธิตตัวกูเลยช่วยมวยไปกันอีเมื่อสวพยาอีจังสาวลู่ดันเชียตัวยาชิดอโจเตียอนุโมทนาเตียกูจานายากาจังอลู่อีอโจอานิติงกูตีลายาลีอีเอ็งงาเลยเสียส่องจิตส่องกูสาวลู่ลู่ดันยามแม่ใส่เทปอลาที่อาจารย์ตายอีที่พัฒนาจังได้จีไหนอาคันเลี้ยคันชิดอเลี้ยคันเสียกูสาวลู่ยุ่ยเมื่อสวพยาอามูชิดอยังแต่งกาโรอาลู่ดันอีนันทียาดีเมื่อสวพยาเล็ดเทตต์ไหนเยสินตุนลางยุ่ยทูจังกูลู่ดันดอขาเยสินดีเมื่อสวพยาอีเล็ดต่อเทจ้าดีนิตบยายเนนันทียาอัตวะตาวดินดาเนปีไหนเนปใบแม่บอบเอาแค่ลีดีดีใบแม่มามาจากขึ้นยาวละแม่นันทียาตัวเบ้เฮโทนะใบแม่มาอะเลียอันแน่ลีเพลลีเดนสนะยูสนาสีชีบีอามีกะยูสนาตยามีกะยาตนาคุณบาสีเชทาบีนัตมีตะท่องโดกะสาวสาชินิเคจาลีดีนันทียาดีกาวมุกุโดมยากุเล่ายิงกะเป็นตะคาตะยันอายาอเวกิสะมยาปอลาลียินขยีถั่วยะตัดลีดีตอนนี้อายาเอาไว้กิสานี่ขยี้ทั่วขันนี้ด้วยสนีได้ยูวดีโกมาสยาชิดามาทาแค่เลยดีเยวดีงาอเมียสิกะโกกวยเรแทงกามยาอาลูดันชิงโกนิสินปิวบามีโกยาแม่รอทุกข์เดรออาทมิอสายีโกจุยมวยหลุดันบาโทปิวยาแม่อลุ่ยโกมะเมผิบะเนอทูตะดีปิวส่องยั่วบาโอเคไซชะบามองจีนะมะมองจีมาราดิมะเล่นหินเสียบาบูสนีแดเยวดีมานันทียะถั่วตวาบีเลงาแยมญะตาอลุวุกโกปิวลุดีสินเยทุกข์ยอกตู่โดโกเปกันกุญีมุปิวกระโดดมาพะยะฮึตอบีเป็นมันเนเอเอซะซี้โอมะเนยากูตะเนตะเนตรุเอาเลยทีเวฮึนิสินไอ้นูสวนขั่นจั่วนี่จายะหันมากูแลสะกวยทะเมนเนปงเยหินโตกูราจุยมวยหลุดันอียะหันโตสวนพงเปทารอเนียไนมิมิซาจวินซาจั่นอโยอะยินทะเมนลงโตกูเผ็ดเจทาแค่บีไอ้นีนาชินโตอาขอปะเปียวซุลีดีดีมาละจี้จาบาอูရှင်ยะหันโตลุบงกูจี้จาบาอูตราลุจุยหลุเรสวนหินโตกูดีโลเวซีก้านแมสวนปิแค่จาเดเลก้องจาเตยะล่ะนันทียาเปลี่ยนลาดอคยะแหนดอเมียไต่ขะแม่อ่องเปียวโซแค่ดิอาจารย์โกจาติแค่ยวยเยวตีโกไส้ซูกะไอ้มะหนิ่นทุบดออีมิ้นฮะตระตยาเน่เรไม้มะเบมิ้นโลไม้มะမျိုးงาเส่มะปองနိုင်บูทั่วตัวรอเยวตีมิ้นงาไอ้งาทั่วตัวทั่วตัวรอเยวตีมะชีดีนาวนันทียาหมาอลูอะแตนมะโกยะคินอะตายเปลี่ยนแลลุ่ส่องลีดีตะแบ่แม่จ่ารอคะไม่สวยตะแงจีนโดกไววนเผียงพะกะเยวดีโกเปลี่ยนโปกแค่จะทะเพ่ไอ้หมาเปลี่ยนล้วยละแข่งแค่ดีโดดอเยวดีอาอหลุดานะเนปะตะเดกฤษะอวาวาโกลงวะมะคายดอเปสายုံวุยုံหญ้าดาเนียเปทาแค่ลีดีกาละอะแตนจาติอะคะนันทียาหมาเตลွန်แค่บีตาวะไดนดาเนผีชิตุอะตั่วชิหนิบีรอบ่งบิ่งมั่นโดยอกชิขันษาแค่ยะลีดีเยวดีมานันทียะမရှိတော့သည်နဲ့ကျဲတော့သည်ငါကိုဆရာလုံးနေတဲ့နန္ဒီယလည်းမရှိတော့ဘူးဘယ်သူမှဂယူဆိုင်ဆရာမလို့တော့ဘူးငါလန့်ငါချေငါသဘောဆိုတော့ဒီအိမ်ကိုငါစိတ်ကြိုက်အောင်ထုံးမယ်ယဟန်တို့နောက်ကိုအိမ်ကိုမကြွားကြပါနဲ့အလူတန်းအားလုံးကိုဖျက်တောက်ပစ်သည်ယဟန်တို့ကြောင့်အိမ်မှာရှိသည့်ဥစ္စာစည်းပွားများရုတ်ရော့ရသည်ဟုစွဲမှတ်ကအမျက်ထွက်ပြီးဆဲရေးတိုင်းထွက်ခြင်းများလည်းပြုလုပ်လေသည်ထိုအရာကိုဝေတဝန်နဲ့မင်းကြီးမြင့်တော်
ตะตะตะยาเนบาบีอดอยุ่งญาเรไม้มาบาลาเวตะวนแนมินจีมาบลูนักกองโกขอกาสีค้านไล่ลีดีดีกะเนมานอกคนเนยะเหมี่ยวดอเนตวยเยวดีอาอศีละเล่งเยรุพิชายามิหุอะเต็นบลูนักกองจ้วยจ่อจาสิแม่นลาบะเนมินจีเนมินจีสีค้านเดตายตวาจาอยู่บารานะตีผีตวยไนจ้วยจ่อแค่จาลีดี ဒီကနေ့မှာစာရွေးနောက်ခုနှစ်ရက်ပြည့်မြောက်တော့နေ့တွင်ရေဝတီကိုအရှင်လက်လက်ငရဲတော့ဖြစ်ချရမည်ဟုနတ်မင်းကြီးအမိတ်တော်မှန်လိုက်တယ်ဟာကြာတိလိုက်ရတော့လူအပေါင်းမှလည်းအလွန်ကြောက်လက်ကြရတော့သည်အုံးမလေးဘလူကြီးတွေကိုလှုပ်လှတာပဲရေဝတီဘဝတော့မတွေ့ရဲစရာပဲသူပြုတ်တဲ့ကံသူပြန့်ခန့်ရတော့မှပါလားရေဝတီလည်းကြောက်ရွံ့လှသဖြင့်အိမ်တကားကိုအထက်ထက်အလုံးပိတ်၍ပုံးနေခဲ့လေသည် ဒီလောက်လောင်အောင်ပိတ်ထားတာငါ့ကိုမတွေးလောက်ပါဘူးခုနှစ်ရက်မြောက်တော့နေ့တွင်တော့ဘလူးနှကောင်ရောက်လာတော့ဤရေဝတီနင်းဘလို့ပုံပုံငါတို့လက်ကမလွတ်စေရဘူးဟေကဲဘလူးနှကောင်ဤဖြိုဖြက်လိုက်မှုကြောင့်အိမ်ကြီးမှတခဏတွင်ဖြိုပြတ်ကျသွားသည် ထို့နောက်ဘလူးနှကောင်မှာရေဝတီဤလက်နှစ်ဖက်ကိုတစ်ဖက်စီဆွဲခေါ်သွားကြလေသည်ဟေးအေးမလိုက်ဘူးမလိုက်ဘူးလှော့ ဘလူးမြားကရေဝတီကိုနက်ပြီတော့အရင်ခေါ်သွားလေသည်ထိုအခါနက်ပိမ့်မန့်ဆန်စားနေတော့နန်တီယာကိုတွေးမြင်ရတော့အခါအိုးမောင်ကြီးမောင်ကြီးနှမကိုအခေါ်လှုပ်လိုက်တာလားယင်ဝမ်းသာလိုက်တာမောင်ကြီးရဲ့ကျမကိုဒီမှာပဲထားခဲ့ပါကျမရောက်ကြနဲ့ပဲနေခြင်းပါတယ်နေခဲ့ပါရစေဘာပြောတဲ့နေကမြားဘာကုတော့ကောင်းမှုမှမပြုတ်ခဲ့ပဲအလူအတန်းကိုဖြစ်စီစော်ကားခဲ့တယ် နင်းနဲ့နှစ်ဖြီထိုက်တန်လို့လာဟဲ့ဝန်တို့မရဲ့နင်းလို့အလူအတန်းနဲ့တရားတရားမရှိတဲ့မိန်းမကဒီမှာနေချင်တယ်ဟုတ်လားဟာဟာဟာနင်းလို့အကြည့်မကောင်းတဲ့မိန်းမကဒီနှစ်ဖြီမှာနေရမှာမဟုတ်ဘူးနင်းနေရမှာကနင်းနဲ့ထိုက်တန်တာဟာဒံကာရငရဲကိုပဲသွား ဘလူးတွေပြစ်ချလိုက်တဲ့ယေဝဒီဟာမစင်ပုတ်တွေစီးစင်းနေတဲ့ဒံခါရငရဲကိုကြောက်ရွံ့တော်တာပေါ့အဲဒီငရဲဟာဘိုက်စရဲခါမစင်တွေကိုပဲစားရတဲ့ငရဲဖြစ်တာပေါ့ကွယ်ကဲတရားနာယူနေကြတဲ့ဘရက်တဲ့အားလုံးကြားသိခဲ့ကြပြီနော်စေတနာတရားတရားအမြဲပြည့်စုံပြီးကြောင်းစောက်လှူဒန်းပေးခဲ့တဲ့နန်တီယာဟာဖယားရှင်လက်တော်ပေါ်ရေဆက်သွန်ချလှူဒန်းလိုက်တာနဲ့တပြိုင်နက်နက်ပြီမှာပုံပိမ့်မှ
လမကောင်းတဲ့ဇနီးတဲ့ယေဝဒီကတော့အလွန်ယွံ့ချဖွယ်ကောင်းတဲ့မစင်ပုတ်တွေစီးစင်းတဲ့ဒံခါရငရဲမှခံခဲရရှာတယ်လေဒါကြောင့်ယခုတေယဝလုံးကစေတနာတရားတရားထက်တန်စွာနဲ့ကြောင်းစောက်လှူဒန်းပေးခဲ့တဲ့တကတကမအပေါင်းဟာနန္တိယကဲတို့ကောင်းတော်စေတနာရဲ့အကျိုးကိုမလွဲဧကန်ခံစားကြရမှပါပရိသတ်အပေါင်းတို့လူတန်းပေးကမ်းမှုမှမတုတ်မတူလူတန်းကြဖို့လဲလိုအပ်ပါတယ်စေတနာမထားတဲ့ရင်ရေဝတီလိုနဲ့ပြည့်နဲ့ဝေးကြရမှာပဲတကတကမအပေါင်းတို့ယဟန်ကြီးမှလည်းဇက်ဝတ္ထုတာတကဆောင်ကအနုမောဒနာတရားပေးကကြောင်းလူတန်းမှုအတွက်ရေဆက်သွန်ချပေးခဲ့သဖြင့်ယောသူယောသားများလည်းဝမ်းမြောက်ရွှင်လန်းစွာဓာရုခော့ကြလေတော်သည်သာဓုသာဓုသာဓုကဲမိတ်ဆွေတို့လည်းဒီဇက်တော်လေးကိုကြားရပြီးတဲ့အခါ내ပြီကိုဘာကြောက်တော်ရတဲ့ငရဲပြီကိုဘာကြောက်ရောက်ရတဲ့ဆိုတာကိုခွဲခြားသိကြပြီပေါ့နော်ဒါကြောင့်မိတ်ဆွေတို့လည်းတရာတရားထက်တန်စွာနဲ့လူတန်းပေးကဲနိုင်တဲ့သူတွေဖြစ်အောင်စူးစမ်းကြရမယ်နော်ဒီပုံပြင်ကိုတိုင်းနဲ့တိုင်းရင်ဝိုင်းแชร์ပေးကြပါနောက်ထပ်အသစ်သင့်မဲ့ပုံပြင်များကိုကြည့်နိုင်ဖို့မင်းဒုခရဲ့ Facebook account နဲ့ YouTube channelကို like and subscribe လုပ်ပေးကြအောင်နော်လာရောက်အားပေးကြတဲ့မိတ်ဆွေများကိုကျေးဇူးတင်ပါတယ်